လူလာပါကိုမင်းကိုနိုင်ရှိထားတဲ့လောင်ဝင်းမျက်နှာကြည်တိုင်းသာအပိုင်းနဲ့နေမကောင်းမှုဆိုပြီးခွေနေတယ်မင်းတငယ်ချင်းကြည်ပြောပါဦးထမင်းလည်းမစားချင်ဘူးဆိုလို့ဆံမြုပ်တိုက်လည်းမတော့ကော်ဖီဖြော်တော့လဲခေါင်းခါမိမိုးကြီးအတော်ကကျွန်တော်အားကိုတကြီးပျော်သည်နောက်တစ်နေ့ကျွန်တော်အလုပ်စောစောသိမ့်ပြီးသူတို့အိမ်လာလမ်းလျှောက်ထွက်ရန်ခေါ်သည်တွင်မိမိုးဝေဖောက်သွားခြင်းပင်ဖြစ်သည်ကျွန်တော်လက်ကိုဆွဲယူ၍အိမ်မော်တင်ပြီးခန်းထဲကတောင်ထွက်ဖို့ကွယ်မင်းဆွဲထုတ်ခေါ်စမ်းပါမင်းတငယ်ချင်းကိုခုအကူညီတောင်း၍ကျွန်တော်အခန်းဝရောက်သွားသည်ပလီမဲမဲတလုံးလိုမှောင်နေသောအခန်းထဲတွင်မိမိုးဆောင်းကောင်းမိချုံလျက်ခွေနေသည်မုံမုံနင်းတငယ်ချင်းလာပြီးထားလေဟုအတော်ကနိုးရင်ကျွန်တော်အားမိမိုးဘက်မင်းငော့ပြသည်ကျွန်တော်နှစ်ချိန်လောက်ခေါ်သည်သူမှမထူးကျွန်တော်ကအခန်းဝရင်ထိုင်လျက်မိမိုးကကောင်းမိချုံလျက်အပြန်အလှန်ပြောကြသည်မိမိုးငါပြန်ရတော့မလားနင်ငါ့ကိုတော့မဆက်ဆံကြတော့ဘူးလားငါ့ကိုနင်ကိုယ်တိုင်ကပါစိတ်ပျက်စရာကြီးလို့မြင်နေတာကိုဘာမြင်လို့လဲငါဘာပြောလို့လဲနေမဲ့ပြောတယ်ငါကပတ်ချက်အမြေကြီးလို့၆တွေ့နေပြီဆိုအေးအဲ့ဒါနင်ကိုဂယူနာတော်တော်နဲ့ပြောတာစိတ်ဆိုးစရာလားစိတ်မဆိုးပါဘူးကကိုဘဝမှန်ကိုတိလို့ဝမ်းနေသွားတာပါဒီမာမီမိုးဆောင်းဖွင့်ပြီးငါ့ကိုကြည့်ကြည့်ဦးဟာပြောရင်ဒီတိုင်းပြောဒီမှာငါပြောတာကနင့်ရဲ့ဘဝကိုပြောတာမဟုတ်ဘူးနင့်လှုပ်ပုံကိုင်ပုံကိုဝေဖန်တာမိမိုးကြီးအတော်ဒီပြောကြဟိဝေဖန်ရင်းနှံနာလုပ်ပြီးငါအလုပ်တွေရှိသေးလို့ဟုအတန်ပေးရင်ထွက်သွားသည်မိမိုးငါပြောတာကြားလားနင့်ဘဝကိုပတ်ချက်အပ်လေခွက်လို့နေပူထဲမှာပြစ်မထားစေချင်ဘူးဒါကိုပြောတာနင့်ကိုမလာတော့ဘူးလို့ပြောတာမှမဟုတ်တာ။သူမှငြိမ်နေသည်။ငါပြောတာနားထောင်မိမို့။အချိန်မရှိဘူး။ငါမပြောင်းရင်စူးစူးပြေပြေဖြစ်သွားအောင်လို့စေစားစေတော့လေ့ကျင့်ကမ်းလို့စိတ်ရောကိုယ်ပါနန်းဆန်းသွားပြီးမှတို့အတူတူပြန်ကြမယ်။ဒါဆိုပကြားအပ်လေခွက်၆ကြီးကဆိုပြေရောလား။မုန်းမြွာပဲဘယ်လိုထွန်ရက်ဆိုင်ပြူရမှာလဲ။ရေကာတာမရှိဘူး။ဆဲမရှိဘူး။အဝေးစီးတွင်တူးမရဘူးမြည်ရည်လည်းစုတ်တင်စရာမရှိဘူးငါဘွားကမူးကောင်နေတယ်ဒါကိုနင်နားလည်ရဲ့လားသူမနှုတ်ဖြားမှစကားလုံးများစကားတစ်ချက်သွန်ချလိုက်သလိုဆင်းကြလာသည်ကျွန်တော်ကျမ်းမြင်ကိုတရောက်တော့ခေါက်ရင်ဒီမာမီမိုးငါကမိုးမင်းကြီးပဲနင့်တငယ်ချင်းမိုးမင်းကြီးကစေရနာမိုးကရုဏာမိုးတွေယွာမယ်တငယ်ချင်းတယောက်ရဲ့မြစ်တာမိုးပေါ်ဟာဘလောက်အေးမြတ်တန့်စင်တယ်လေဖြိုင်ဖြိုင်ကြီးယွာချလိုက်မယ်ဒါဆိုလေခွက်ချောက်ကြီးဘာတတ်နိုင်ဦးမလဲနင်းဖြေစမ်းငါ့ကိုကြည့်လေစောင့်ပွင့်ကြည့်ငါဒီမှာပြုံးပြုံးကြီးထိုင်နေတယ်ရောင်ရမ်း၍လုံမသိမိမိုးဆောင်ကိုမျက်လုံးကိုဆွဲချကြည့်သည်သူမနှုတ်ခမ်းများကိုမမြင်ရတော့လေမျက်လုံးများကသခင်ဟောင်းခြေတံကြားရ၍ကောင်းထောင်ကြည့်တော့ကြောင်ကလေးနှင့်ဒူသည်ဟုကျွန်တော်ထင်ပါသည်တဝဝလေးတန်ကြားထဲမှချင်းကနေချင်းကနေချင်းတန်များကြားရသည်ရိုးမတောင်တန်းကြီးပေါ်ဖြတ်ကျော်လာသောတင်းညိုများအောက်မှဦးလောင်ကြီးတို့အထိတ်တလက်ထွက်ပြေးကုန်ကြသည်ထိုရွာကလေးနှင့်အနီးဆုံးမြို့မှကျွန်တော်အလုပ်ကိစ္စပြီးသည်နှင့်ပြန်လာသည်တဟူးဟူးတိုင်းနေသောလေကျန်းအောင်ရှမ်းလွယ်အိပ်ပွားကြီးကိုဆလွယ်တိုင်းလျက်လေခွက်များကြားရှောက်ရသည်မှာပျော်စရာကောင်းသည်ဟုကျွန်တော်ထင်သည်မကြာခဏကျွကျမတက်ဖြစ်နေသောပစိုးကိုတူတူကြည့်ကြည့်ကျွန်တော်ပြန်ပြင်စီးပြီးလေခွက်ကိုမျက်နှာပြုစောက်ထားသောမိမိုးတို့အတော်အိမ်ကိုမျက်နှာချင်းဆိုင်အရမှအော်ပါတွက်လက်စွာကျွန်တော်လာနေသည်မိမိုးသည်လေသူမများဆောင်းသောခမောက်ကြီးကြီးတစ်ချက်ကိုဝေယံပြလျက်ကလေးတယောက်လို့
ချံဝင်းတကားကိုခြေတစ်ဖက်တင်ပြီးတက်စီနေပါသည်သူမအတော်သည်ထင်းချောင်းများပွေပိုက်လျက်ရှောက်ရင်းမဟုတ်ကြတာဆုံးမယ်တေးကြတယ်ပြွဲစိတ်တွေအတိုက်ပြောင်းကလေးကငါသတိထားမိတာဟုအော်၍ကျွန်တော်ကိုနှုတ်ဆက်သည်ဟုတ်တယ်နော်ချက်ချင်းအေးသွားတာပဲဟုမိမိုးကထောက်ခံရင်းကျွန်တော်ဘက်လဲကမိုးရွာတော့မယ်ဟုအာရဝန်းတာလန့်အော်သည်တိတ်တည်ကြတာပေါ့ဟာငါကမိုးမင်းကြီးပဲဟုပြန်အော်ရင်းလွယ်အိတ်ကိုကျွန်တော်ရိုက်ပုတ်ပြသည်မိမိုးကကျွန်တော်ကိုတေချာကြည့်ရင်နင်တကယ်ပဲငငယ်တုန်းကအတိုင်းပါလားအခုလိုလွယ်အိတ်ဆလွယ်တိုင်းနဲ့ဘူဒီဘက်တီကြီးလမ်းလျှောက်တာနင့်ပုံကြီးကတိတ်တုံးတာပဲငါပြက်မှတ်မိတာဘောဟုជីជីနုံနုံပြောသည်ထက်ကြည့်တော့မှတ်မိတာဘောဟုကျွန်တော်ပြောရင်လွယ်အိတ်တွင်းမှဆေးတုံများကိုနှိုက်ထုတ်ကဆေးတောက်ရမယ်ဟုပြောရင်ကံပေသည်ဆရာကြီးဥခဲ့ဤမိရဲ့စီသွေးညီစီစသဖြင့်မြင်ရ၍မိမိုးအလန့်တကြားဟဲဟုဩကရှက်ရှက်ဖြင့်ခမောက်ကြီးဖြင့်မျက်နှာကွယ်၍ဘာရီလှုပ်ချလာတာလဲဟုဘလုံးပထွေပြောပါသည်နင်နင်ရှက်မနေနဲ့ငါ့ကိုမောင်ရင်သမားလိုသဘောထားစမ်းငါဆေးစရာကိုတေချာမပြောပြတတ်လို့ရှိတဲ့ဆေးတွေအကုန်ဝယ်လာတာနင်ကနင်ရွေးတောက်ပြီတော့နင်ဩကကဒီထဲကပြေးမလို့ပါဘူးပါမိမိုးသည်ကျွန်တော်ကပ်ပြီးဒီကိုအယောင်ယောင်အမှားမှလှမ်းယူပြီးနေလောက်တာနဲ့ငါတော့ဘာတွေဖြစ်ကုန်မလဲမသိဘူးဟုပြောသည်ဘာဖြစ်ရမလဲနေဆိုပြီးလမ်းသွားမှာပေါ့မိမိုရာလာလာဒီဆေးကတောက်ကိုတောက်ရမှာတရားကြီးအေးနေဟုပြောရင်အိမ်ရှိကွစ်ပြပေါ်ထိုင်ခိုင်းကလာအိမ်မော်တက်တောက်ရည်တစ်ဖက်ခတ်ယူပြန်စင်းသူ့ရှိချရင်တရားတို့ကဝယ်လာတယ်တခါတည်းငါရှိမှတောက်ဆန်းဟုပြောကတကြားထုတ်ကိုကိုက်ဖောက်သည်မိမို့မှာကျွန်တော်လို့တည်းမြရှက်ပြုံးဖြင့်ကြည်နေပြီးတောက်မယ်ဟာတောက်မယ်ဖြစ်ချင်ရဖြစ်ဒါပေါ့ဟာနင်ခဏလေးနဲ့ကောင်းသွားမှာနဲ့ရေကန်နဲ့ချလိုက်တယ်လို့ဖြစ်စီရမယ်မြစ်တာဖက်ရင်စီးစွတ်ထက်တယ်ဆိုတာရောဒါကနှလုံးငြိမ်စေဒါကအဲတနခါနဲ့လင်းရမှာဒါကစသည်ဖြင့်တထုတ်ချင်းဆွဲထုတ်ကကျွန်တော်ပြောစီကိုသူမကလေးတယောက်လိုညင်၍နားထောင်နေသည်တကြားရည်နှင့်ဆေးကိုကျွန်တော်ဖြောနေသည်ကိုမိမိုးကြည့်၍နေနဲ့ငါငငယ်ကလေးကတငယ်ချင်းဖြစ်ရင်ကောင်းမှာပဲဟုတန်တာသည်တငယ်ချင်းပဲဟာငယ်ကလေးကတငယ်ချင်းပဲဟာနင်းကလည်းမိမိုးရတပူပူထွထွတွေသွားတာနေမှတငယ်ချင်းမဟုတ်ပါဘူးရှင်ထဲမှာတငယ်ချင်းလို့အသက်မှတ်ထားရေလုံလောက်ပါတယ်ဟာမိမိုးဒီကျွန်တော်ပြောဒီကိုဒုနှလုံးပေါ်လက်ပမိုးနှစ်ခုထပ်မေးတင်လျက်ညီသက်စွာနားထောင်နေသည်ငါတို့ရှစ်တန်းတုန်းကအဖခန်းကမောင်ဆန်းနေမှတ်မိတယ်မဟုတ်လားဒီကောင်နဲ့ငါဆိုစကားတော့မပြောဘူးတဲ့အပြင်သူတို့အခန်းနဲ့ငါတို့အခန်းရှင်ဖြစ်တာပြောင်းမှုရိုးတွေနဲ့အပြန်အလှန်ပေါက်ချရရောငါပြစ်ထည့်လိုက်တာဒီကောင်ကံကောင်းလို့မျက်စိမကန်တာမျက်ခုံးထိသွားလို့သိတ်တော့ကန်တာပေါ့နင်ရဖြစ်တယ်လို့လားငါမထင်ပါဘူးအတန်းလိုက်ဖြစ်တော့ငါလဲပါတာဘောဟာအဲ့ဒါဒီကောင်ဟာငါတို့အိမ်သားမိလောင်တော့ရှေ့ဆုံးကပြေးလာတာပဲငါနာမည်ခေါ်ပြီးပစ္စည်းတွေဝိုင်းတယ်ပြီးတယ်မိငိမ့်လို့စိတ်ကြရပြီးဆိုမှပြန်လာမိမိုးဒီကြည်လင်စွာကျွန်တော်အားကြည်နေပါသည်ဘီကန်းကဟိုတယုံမာလီဟာငါနာမည်မေ့နေပြီတစ်ချိန်လုံးမုံစားနေရစပင်ကောက်ကောက်နဲ့လီမိမိုးကငါမှတ်မိပါတယ်ဟုဝင်ပြောရင်နာမည်တစ်ခုရွတ်ပြသည်အေးသူနဲ့ရှစ်တန်းကလေးကမတွေ့ရတာနောက်မှတရုတ်တန်းမှာပြန်တွေ့တယ်ကောင်းမကယောက်ျားရနေပြီလက်ဖက်ရည်ဆိုင်မှာကောင်တာထိုင်နေတာငါ့ကိုဝမ်းသာအားရနှုတ်ဆက်တာပဲပေကျောင်းတုန်းကစကားတော်မပြောဘူးတဲ့ဟာငါ့ကိုတဝစားခိုင်းပြီးပတ်ဆက်မယူတဲ့အပြင်သူ့ယောက်ျားနဲ့တော့မိတ်ဆက်ပေးသေးရဲ့သူ့ယောက်ျားကလည်းဝမ်းတနေတာပဲနှိမ့်မြလုံးနဲ့မြင်အောင်ကြည့်စမ်းဘလောက်ပြောစရာကောင်းလဲဒါမျိုးတွေက
ပြောရင်ဘယ်ကုန်မမလဲဟာငါပြောတာဟုတ်တယ်မဟုတ်လားရော့တော့ကျွန်တော်စကားစားသက်ပြီးဆေးကွက်ကပ်ပြီးသည်မိမူလက်မယူသေးပဲမဟုတ်ဘူးလေနင်းနဲ့ငငယ်ကလေးကရင်းနှီးနေရင်ငါအခုလိုအမှားကြီးမျိုးမှားချင်မှမှားဘူးမှားလို့စဉ်းစားမိတယ်နင်းယောက်ျားလေးတငယ်ချင်းထားဘူးလို့လားငါမတွေ့ဘူးရှိလေဟာဒီကိစ္စမျိုးကတရားမင်းဆင်းဖြတ်တောင်းပြတ်နိုင်မှာဘူးဆိုတာမျိုးတားတဲ့သူရန်သူပဲမှားပြီးဆိုမှဟော့တော့လောက်ကြပါအောင်ဗာဆက်လို့ရမှန်းမသိဘူးဖြစ်သွားကြတာဟူသောကျွန်တော်စကားကိုသူမှမပြုံးမရဲ့နင်ပြောတော့ရဲစရာလို့လိုပါလားဟာတကယ်တော့ရဲစရာမဟုတ်ဘူးငါဘလောက်ခံစားရတယ်မှတ်တယ်ငါရည်စားမထားဘူးခင်ကတိတ်ကြီးကျယ်တာဟုမိမိုးကပြောသည်တွင်အေးဟုတ်တယ်နင်ကတိတ်တည်ရဲ့ဟုကျွန်တော်ထောက်ခံပြလိုက်သည်ဒါကိုပြောတာမဟုတ်ဘူးကအပ်ပဝန်းကျင်အတိုက်ဝန်းမှာငါကြီးကြီးကျယ်ကျယ်ကျုံးဝါပြီးနေလာတာရွှေရောင်စင်ရောင်တစ်ဖက်ဖက်တောက်နေတဲ့နာဂံမျိုးကိုဖန်တီးပြမယ်ဆိုတာမျိုးလားအာနင့်လို့ကြပြားဆန်းဆန်းမဟုတ်ပါဘူးအိမ်တော်ကြီးမှပညာကြီးမှဘယ်ပုံပေါ့ဟာအေးပါငါသိပါတယ်တကယ်တကယ်ကြတော့ရှက်စရာကောင်းလိုက်တာဟာသူ့မယားကြီးလိုက်တာတုန်းကငါဖြင့်မိုးချိုးကြီးခေါင်းမွန်ပြစ်ချခံရသလိုတတိမိမတက်ဖြစ်သွားတာပဲပစ္စည်းတွေဆုံးရှုံးသွားတာတော့နှမျောဘူးတတိမိရတော့ဘူးလားလူကနေစရာမရှိတော့ဘူးမိကြီးတဲ့ပြုဝင်သွားသလိုပဲမိမိုးသည်တစေချောက်ခံရသူပမာမျက်စိမျက်နှာပြက်လျက်ပြန်ပြောနေပါသည်ကျွန်တော်လက်က၍တော်တော်မိမိုးဘာမှအကျိုးမရှိတာပြန်ခံစားမနေနဲ့လက်တွေ့ကြတာတော့ဒီမှာစီးရီတော့နေ့ရဲ့အနာဂတ်လှပဖို့ငါတို့စဉ်းစားပြီးအကောင့်ထဲပေါ်ကြမယ်ကျွန်တော်စောတင်ကမ်းပေးသည်ကိုသူမမယူသေးတွေ့တွေ့ကြီးကြည့်နေပါသည်တောက်ဆန်းမမီမိုးရဲ့အာနေဘူးကျဲကျဲကြီးရဲ့ချွေးတီးတီးကြောင်လိုက်ရှာပြီးဝယ်လာရတာငါညာတော့အဖြစ်တောက်ဆန်းမကျွန်တော်သူမလက်ကိုအတင်းဆွဲ၍လက်ထဲထဲကပါဇက်နာတီးပြီးရင်နင်းပေးမှာငါတယောက်လုံးရှိတယ်ဒါဆိုရင်လုံလောက်ပြီမဟုတ်လားမီမိုးတောက်လိုက်ပါဟုတိုက်တွန်းရသည်မိမိုးဒီဘာမှပြန်မပြောတော့ပဲမျက်စိမှိတ်၍ဆေးကိုတောက်ချလိုက်သည်ဒီလိုမှပေါ့ဒီလိုဖြစ်နေရမယ်ဒါမှငါတငယ်ချင်းဟုကျွန်တော်ဝန်တာအားရပြောသည်ကိုသူမှလက်မခံငါနင့်ကိုအားနာလို့တောက်တာစိတ်တက်ကြတာနေရမတက်တာသေးဘူးဟုမဲရှုံရှုံပြောပါသည်အားနာလို့ဆိုလဲကောင်းတာပဲဟမ်နေမှာတစ်ဖက်သားကိုငင်းညာတတ်တဲ့စိတ်ကောင်းရှိနေတာပဲဒုက္ခမရောက်ပါဘူးဟူသောကျွန်တော်စကားကိုလည်းမိမိုးပဲချသည်ဒုက္ခရောက်လို့ပဲအခုဆေးတောက်နေရပြီမဟုတ်လားလူသားပြန်နေကောင်းရင်ကောင်းမယ်ငါ့ဘဝမှာဖြစ်စည်းကုန်တာတွေတော့ဘယ်ပြန်ရတော့မလဲဟုကျွန်တော်ပါထိုင်ကိုချင်အောင်ညှဉ်းညူပြန်ပါသည်ခမားအလုတ်ချင်ကလွှဲရင်တစ်ချိန်လုံးပျောက်ပျောက်နေတယ်မဟုတ်မှလွှဲရောအပူတပြင်းကိစ္စရှိနေပြီထင်တယ်။ဘာလို့ရှောက်လုံနေလဲဗျ။မိတ်ဆွေဤမိကုံကိုကျွန်တော်ရဲကျဲကျဲဖြင့်ဒီလိုပဲပေါ့ဗျာ။ဟိုရေးဒီရေးတွေဟုသာမရေမရအဖြေပေးခဲ့ပါ့မများပြီ။ကြာတော့ကျွန်တော်စဉ်းစားသည်ကိုတင်မောင်ဆိုသောမိတ်ဆွေသည်လူကြီးဆန်သည်။ချင့်ချင်၍ပြောစုတတ်သူတူကျွန်တော်အပေါ်လဲနားလည်မှုအခြေခံ၍ဆက်ဆံသူသူနဲ့ကျွန်တော်မိမိုးနာမည်ကိုထည့်မပြောပဲအကြောင်းအရာကိုသာပြောပြလိုက်သည်သူကလည်းနာမည်ကိုထည့်မမေအင်းဒီတိုင်းဆိုရင်တော့ခမားတငယ်ချင်းဟာရိုးရိုးကလေးကိုရှုပ်ရှုပ်တူတူခံစားနေတာပဲဟုမှတ်ချက်ချလိုက်သည်ကျွန်တော်ဟုတ်ကဲ့သာလိုက်နိုင်သည်ဒါပေမဲ့ခမားကြိုးစားမှုတွေအချိန်ကြီးမဖြစ်ပါဘူးသူ့ထိုက်လျောက်တော့တိုးတက်လာမှာပါလုံးလုံးစေတော့သူ့ရဲ့ခရောင်ကရမ်းအပြုတ်မှုတွေခမားတော်တော်စိတ်ရှည်ရလိမ့်မယ်တော်ယုံမင်းကလေးဒီလိုဘဝမှာဒီလိုပဲဖြစ်တတ်တယ်တာမန်အားဖြင့်နားလည်မှုမထားနိုင်မယ်လက်လျှော့လိုက်တာမျိုးမျက်နှာလွှဲလိုက်တာမျိုးခမားဖြစ်သွားနိုင်တယ်
ခမားဘက်ကနားလည်မှုနည်းနည်းဆိုင်ဆိုင်ထားပေးဖို့ပဲဟုတ်ပါတယ်လုံးလုံးစေတော့ခမားတက်တက်ကြွကြွရှိနေပုံပဲဟုတ်တော့ဟုတ်ပါတယ်ဒါဝိမဲ့တစ်ခါတစ်ခါတော့တော်တော်စိတ်ကုန်မိတယ်ကျွန်တော်ဖြေပုံကြောင့်မိတ်ဆွေကခမားတို့နှစ်ယောက်လုံးတကယ်တော့ဝေဒနာတူတစ်ခုကိုတပြိုင်နက်ခံစားနေရတာပါဟုအပြည့်သက်ဖက်ချက်ချပြီးပြုံးနေသည်ကျွန်တော်လိုက်မပြုံးနိုင်